လက်တူပါငပိုင်ပွဲမျောနေလို့နော်ငပိုင်ပွဲလာပါပြီငပိုင်နဲ့ဘလူးနဲ့ဒီဘက်ကဟိုဘက်ကရှေ့ဦးရဲ့ခွေးလေးတူတယ်ပါနော်ဒူးလက်ပါตรีละบาคริโตมัดตะวะเนาะละตรีบางะปายนุซาเปบาละตรีบาเปตรีละบาไล่ออกไปขึ้นของกูเปลี่ยนเปี่ยวโอเคป่วยปอล่ะอยู่โหดิตัวไว้อยู่โหละบาตองกูมาบาเปียออกแก่มิงลาบาလက်ဖို့ကကွင်းတော့မိုက်သွားပြီရှေပဲဟုတ်ကဲ့ဥစီရမင်းကွင်းကပြန်ရွှိုင်းလိုက်တော့နော်မိတ်ကက်လူလိုက်တော့ကောင်းပါလေလက်ဖို့လက်ပါခွေးတီတူတို့စားပြပါလက်ဖိုးပါငပိုင်းတက်ရှင်းနေလဲကောင်းတယ်ပဲเนาะငပိုင်းလို့စားပြပါလက်ဖိုးပါဘိုင်းမြဲဘူးသူတော့ဘိုင်းကြားထဲမှာမြဲဘူးလေမှာဖိုးလက်ပါထိုင်းကနေအာပင်းနေဟုတ်ကဲ့လေးလေးကြီးเทพบุญเล่นจริงๆแล้วนะกูแท้ไม่เข้าป่าวตรุขัดนี่จ้ะบ่เนาะชูกวนก็ลาล่ะสู้ชูไม่ลาบ่ไม่ใช่เด้อครับเบนี่แล้วลาบ่ไม่ใช่เด้อครับตลอดกองมาแล้วสู้เราไม่ติดอยู่แล้วลากองนูဘယ်လောက်ကြလဲအခုဖြည့်ပြပါအောင်ဆိုကျွန်တော်လောက်တာမဟုတ်ဘူးပြဒီကလူတွေလောက်တာကျွန်တော်မမေးကြည့်ရတူเนาะသူတို့ဒါအသေးစိတ်စင်းနေအချက်လက်တွေမလောက်ရတူကျွန်တော်ပြီးမှဖြည့်ပြပါမယ်เนาะကိုเนาะကိုရတော့ခမ်းမန်းကြီးတိန်4000လောက်ကြလို့ကြားပြမသွားသေးဘူးဗျာဖတ်အောင်လမ်းစိတ်သွားကြမရှိလို့အေယာဝတီမင်းဝေအော်ဇီကနေအာပိနေဆရာဟုတ်ကဲ့ကွန်မြူခိုင်လမ်းမကားမင်းပေါက်နေလို့ကွန်မြူခိုင်ဟုတ်ဘူးဘာပါဒီတော့ကျနေဝိုင်းရပါဘူးကွန်မြူခိုင်လာခဲ့အောင်လေဒီမှာဟာအလူကောင်းနေလေအကုန်ရှိရလေနော်မလေးရှားပြန်လာရင်လာကစားလို့ရတယ်တောင်းမှာတိမရှိပဲတဲခုံရမလားဗျတဲခုံကနေရပါပေါ်ပါနော်ကိုနော်မှတ်ပုံနဲ့တော့ယူခဲ့ပေါ့ထိုင်ဝမ်းပါခွေးလေးတို့စားပြပါစစ်ဝမ်းပါခွေးလေးတို့မှတ်တက်ပြီနော်စစ်ဝမ်းပါ
ပါစစ်ပါငပိုင်းစာပြင်ရပြီကွာဇံကွင်းမဟုတ်ပြကိုပါကြီးကွင်းဖြစ်သွားပြီနော်ဖြုတ်ပြတီကြီးကိုကွင်းအတက်မဟုတ်ပါဗျာနော်အရင်ဟာဇံကွင်းကိုပြန်ပြင်လိုက်တာပါကြီးကွင်းပြန်ဖြစ်သွားပြီနော်အရင်ကျွန်တော်တို့ကဒီမှာလက်ခတ်တဲ့ကွာဇံအဆွဲပြူကြီးကွာဇံကွင်းလို့ပြောကွာဇံကတခြားနေရာမှာနေရနော် ဒီကွင်းပိုင်းရှင်နာမည်ပါကြီးပါနော်ပါကြီးကွင်းဖြစ်သွားပါပြီဟုတ်တယ်အောင်ကိုစင်ကွင်းရဲ့ရှယ်ကြီးဖြစ်သွားပြီဆိုတော့ရှယ်မဖြစ်သေးရနည်းနည်းလိုအပ်ချက်လေးရှိသေးလို့နော်စစ်ဝမ်းပါ ခွေးလေးတို့စားပြပါခွေးလေးတို့6မှာငပိုင်တို့တမှတ်ပါဝမ်းစစ်ပါငပိုင်စားပြပါခွေးတို့ရာဇဝင်လေးတင်ရှင်းပြပြပါလားဆိုတော့ကရဲစော်နောက်တယ်နော်မင်း ကွေးလီတို့ညကင်မှာကရူးတဲလာပြီးတော့အကောင်ရှင်းပြခန်းလဲမှာကွာရာဇဝင်တော့ကိုမိုးကြီးကောင်းကောင်းပွဲမရှိလို့ကောင်းကောင်းမရှိသေးဘူးနော်ဘလောက်ကြီးတစ်ခတ်တာလဲဆိုတော့ကြီးရဲ့တိတ်မများပါဘူးနော်ဝမ်းစစ်ပါ ဝမ်းပါငပိုင်တစ်ချက်ထိပဲကြည့်ရဲထောင်းနဲ့ကောင်းခဲ့တစ်ချက်ထိကြောင့်ငပိုင်တက်လုံးပိုကောင်းခဲ့တာဟုတ်ကဲ့နေရဲမြက်ကြီးငပိုင်နဲ့ကပ်လူနဲ့ပြန်မခတ်တော့ဘူးလားဆိုတော့ခတ်မှာဗျာနော်ဒီကောင်တွေ training လုပ်နေငပိုင်ပြန်ခတ်မှာလို့ပြောရပြန်နော် ဒူးစပါငပိုင်တို့တက်ပြီနော်ထဲလိုက်လေးရဲစော်ခုလည်းပြန်ထည့်ထားပါတယ်စစ်တူပါခလီတို့တို့စားပစ်ပါစစ်တူပါ seven two ပါခွေးတို့မှတ်တက်ပါနော်အခုလွင့်လာအတော်လေးကြည်တောင်းနေပါဟုတ်ကဲ့ဝက်ပေါက်လေးရတယ်ကွန်လေးတော့တောင်းမှာဆက်ပွဲမခောက်ဘူးလေအောင်လေးမလာသေးဘူးပြအောင်လေးကကွာတိလို့ရှိမှာဟောင်မောင်များစော်ကြီးကွင်းကရှယ်ပဲဟုတ်ကဲ့ကွင်းကမရှယ်သေးဘူးပြလောလောဆယ်နော်အပြီးကွင်းကတော့ပြီးပြီဒါမဲ့ကြံသေးတဲ့ဟာလေးကြံသေးတယ်နော်လက်ဆက်တက်ဖို့လေ ခွေးတို့တချင်ကောင်းတယ်ခွေးတို့ကြိုက်တယ်ဟုတ်ကဲ့ပါ37ပါငပိုင်တို့အမှတ်တက်လာပြီနော်37ပါငပိုင်တေဘွေးကြီးရတော့မှာလာပြဟုတ်ကဲ့တေဘွေးတွေကြီးရတော့မှာတော့သိမကြခင်ဘာလို့လဲဆိုတော့သူရဲ့ sponsor 300လောက်လဲသူရထားလို့ကြားတယ်ဗျာနော်ကျွန်တော်မန္တလေးတွားတော့သူကြားထားပါ47ပါ ငပိုင်တို့မှတ်တက်ပြီနော်ဟုတ်ကဲ့ဦးစံဝင်းကြီးကောင်းကောင်းမရှိသေးဘူးကုမိုးကြီးကောင်းကောင်းမလာသေးဘူးပြတူအောင်နော်7ဖိုးပါအောက်ကတဲမမြောက်ဘူးကိုလူစော်ကြီး Oh, no.
เอฟโฟบาคุยดูเอียาวไอ้เนาะเอฟโฟบาคุยดูชาวนาวาร์ปงจะมาชี้เดี๋ยวเนาะเราจะจีโนมีอะไรตลอดก็โคโรนิสูโคโรนิสูเรติยาวก็ยังก็เลือดจะลากูไม่เอาบ่าวไม่สมยามุยเลือดจะไม่เอาบ่าวโคโรนิอ่ะ อยู่ในป่วยรู้ขยันป่วยเราบังคับกูแล้วไปเลยจะไม่เบาเนาะมาสู้ยังไงมาไปงานในเนี้ยเนี่ยแต่เช้ามาเปล่าเขาเดี๋ยวก่อนเลยเฟรนี่เต็มมาเลยหูเลยก่อนเพียงจีเนี่ยอะกูจีอะไรนี่ท่า คนดูชาวนาว่าจะป่วยอะยังขวางว่าบ้านจะมาเสียเนาะมันนั่นเป็นท่านยังมาเตะว่าเบย์เบย์ก็จีนเนี่ยเลยเปล่าเนาะจีอะจู่ๆแบบนั้นเนาะเลยแบบไม่เบาด้วยเนาะเรื่องมัวจังกูกลัวมาเปล่าอาไม่ไปบาดเจ็บกันเนาะจะต้องพงศ์อะไรบ้างเนาะกว่าจะรู้ว่ากระซ้าจริงเนาะ เรื่องมัวปลาอีกขึ้นมาตองกูปลาอีกขึ้นพี่ไหวเนาะยังหาสังเกตมาเข้าไปเลยอะปลาอีกขึ้นพี่ไหวเนาะกูเรื่องมัวเอาอีกเฮ้ยเดี๋ยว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 เดี๋
你那账目比较好点吧？没有呀，阿哥，他看没路加一下喏。都吃到你三顿了喏，都搁啥了压没压我喏？空的太累了，滚板辛苦，别了，别人脖子掉吧。看那看我不知道滚了表不？我摸一，发 A 吧，我摆那发吧，回头 A 吧。
A5 ပါခွေးလေးတို့လို့စပစ်ပါ5 8ပါအမှတ်ခေါ်ပေးပါလားအမှတ်ခေါ်ပေးနေရနော်5 8ပါငါပိုင်တော့5ခွေးလေးတို့8ပါကောင်းပါတယ်ခွေးတို့အမြန်လေးတော့ပါရှင်းရလိုက်ချူပါတော့ကောင်းပါတယ် A5 ပါไฟไอ้บาจ่อๆเลยไม่ย่าเลยมาขับบาเลยหมูย่าเลยลูกตูပြောเลยเปียเนาะบาเลยตูปะสันเนี่ยเปลี่ยนมาขวาอูเปียอะกูပြောได้ไม่ย่าขวาอ่ะไม่ป้ายပြောเลยซะว่าเตียก็เนเน่บ๊ะบ๊ะบาสิไอ้บาตองกูกล้วยบาตองกูปายกล้วยบาอะยิงฮาซันกล้วยบาကြည့်ရလိမ့်မယ်နော်ခွေးတို့ကပုံစံတော့မခတ်နိုင်တော့ပုံစံမှာရှိရပြဟုတ်တယ်ကိုကျော်ကျော်လေးပူစုကနောက်ဘက်အများကြီးခတ်မှာဟုတ်တယ်ကဟာသူကထိုင်ပြီးတော့ခြေတော့ကိုသူ့ဘက်သူဒီတိုင်းတော့ခွေးတွေက80ရာခိုင်နှုန်းတည်ကြနေပြီဟုတ်တယ်ဗျအဲ့ဘလောက်ကြီးအမကခွာပြီးလဲပေါ့ငပိုင်တို့ရတယ်လို့စာချုပ်ကလက်မထိုးတာမှမရှိရအော်ဘေးကြီးတွေခွာရမလားဘေးကြီးတွေရပါတယ်ဒါနားလည်မှုပဲခဏနဲ့ဖေးလိုက်ရောထိုင်းနေပွဲမနက်မှမနက်စိန်နိုင်နောက်ပိုင်းဗျအချိန်တိကျတော့မသိပါဘူးမနက်စိန်နိုင်နောက်ပိုင်းI'm sorry.